MMA News Channel ကို subscribe လုပ်ထားတဲ့ subscriber များအားလုံးပဲမင်္ဂလာပါ။လက်တလုံးမှာချစ်သူနဲ့လက်ထပ်လိုက်ပြီးဖြစ်တဲ့တယုဆောင် AV တောင်ရဲ့အကြောင်းကိုဖော်ပြပေးချင်ပါတယ်။တယုဆောင် AV တောင်နဲ့သူတဲ့နှစ်နှစ်ငယ်တဲ့သူရဲ့ချစ်သူတို့ဟာယခုဆိုလို့ရှိရင်တော့သူတို့ရဲ့ရိုးရာမင်္ဂလာပွဲကိုပြုလုပ်ခဲ့ပါပြီ။ယနေ့ဆိုလို့ရှိရင် AV တောင်ဟာသူရဲ့ချစ်သူနဲ့အတူတူလက်ထပ်ခဲ့တဲ့မင်္ဂလာပွဲပုံရိပ်တွေကိုသူရဲ့လူမှုကွန်ရက်ဆိုင်မျက်နှာမှာညဝေပြီးတော့၂ရက်5လ2022 Save the Date ဆိုတဲ့ခေါင်းစဉ်နဲ့အတူတူသူရဲ့လက်ထပ်မင်္ဂလာပွဲပုံရိပ်တွေကိုပရိသတ်တွေကိုဝင်များပေးခဲ့တာပဲဖြစ်ပါတယ်။ချစ်သူနဲ့လက်ထပ်သွားပြီဖြစ်တဲ့တယုဆောင် AV တောင်ရဲ့မင်္ဂလာပွဲပုံရိပ်တွေကိုအခုပဲတီရှူကြပါဦး။မင်္ဂလာပွဲမှာအရာနည်းနဲ့တော့သူရဲ့ညီမဖြစ်သူစူရီတောင်ကလုပ်ပေးခဲ့တယ်လို့သိရှိရပါတယ်။ဒါအပြင်ဒီနေ့ဟာဆိုလို့ရှိရင်သူလက်ထပ်တဲ့နေ့ဟာဆိုလို့ရှိရင်အေဝီတောင်ရဲ့အဖေရဲ့မွေးနေ့နဲ့လည်းတိုက်ဆိုင်နေတာပဲဖြစ်ပါတယ်။ညီမအတာ News Channel ကို Subscribe လုပ်ထားတဲ့ Subscriber များအားလုံးပဲမင်္ဂလာပါ။လက်တလုံးမှာချစ်သူနဲ့လက်ထပ်လိုက်ပြီးဖြစ်တဲ့တယုဆောင်အေဝီတောင်ရဲ့အကြောင်းကိုဖော်ပြပေးချင်ပါတယ်။တယုဆောင်အေဝီတောင်နဲ့သူတဲ့နှစ်နှစ်ငယ်တဲ့သူရဲ့ချစ်သူတို့ဟာယခုဆိုလို့ရှိရင်တော့သူတို့ရဲ့ရိုးရာမင်္ဂလာပွဲကိုပြုလုပ်ခဲ့ပါပြီ။ယနေ့ဆိုလို့ရှိရင်အေဝီတောင်ဟာသူရဲ့ချစ်သူနဲ့အတူတူလက်ထပ်ခဲ့တဲ့မင်္ဂလာပွဲပုံရိပ်တွေကိုသူရဲ့လူမှုကွန်ရက်ဆိုင်မျက်နှာမှာညဝေပြီးတော့၂ရက်5လ2022 Save the Date ဆိုတဲ့ခေါင်းစဉ်နဲ့အတူတူသူရဲ့လက်ထပ်မင်္ဂလာပွဲပုံရိပ်တွေကိုပရိသတ်တွေကိုဝင်များပေးခဲ့တာပဲဖြစ်ပါတယ်။ချစ်သူနဲ့လက်ထပ်သွားပြီဖြစ်တဲ့တယုဆောင်အေဝီတောင်ရဲ့မင်္ဂလာပွဲပုံရိပ်တွေကိုအခုပဲတီရှူကြပါဦး။မင်္ဂလာပွဲမှာအရာနည်းနဲ့တော့သူရဲ့ညီမဖြစ်သူစူရီတောင်ကလုပ်ပေးခဲ့တယ်လို့သိရှိရပါတယ်။ဒါအပြင်ဒီနေ့ဟာဆိုလို့ရှိရင်သူလက်ထပ်တဲ့နေ့ဟာဆိုလို့ရှိရင်အေဝီတောင်ရဲ့အဖေရဲ့မွေးနေ့နဲ့လည်းတိုက်ဆိုင်နေတာပဲဖြစ်ပါတယ်။ညီမအတာ News Channel ကို Subscribe လုပ်ထားတဲ့ Subscriber များအားလုံးပဲမင်္ဂလာပါ။လက်တလုံးမှာချစ်သူနဲ့လက်ထပ်လိုက်ပြီးဖြစ်တဲ့တယုဆောင်အေဝီတောင်ရဲ့အကြောင်းကိုဖော်ပြပေးချင်ပါတယ်။တယုဆောင်အေဝီတောင်နဲ့သူတဲ့နှစ်နှစ်ငယ်တဲ့သူရဲ့ချစ်သူတို့ဟာယခုဆိုလို့ရှိရင်တော့သူတို့ရဲ့ရိုးရာမင်္ဂလာပွဲကိုပြုလုပ်ခဲ့ပါပြီ။ယနေ့ဆိုလို့ရှိရင်အေဝီတောင်ဟာသူရဲ့ချစ်သူနဲ့အတူတူလက်ထပ်ခဲ့တဲ့မင်္ဂလာပွဲပုံရိပ်တွေကိုသူရဲ့လူမှုကွန်ရက်ဆိုင်မျက်နှာမှာညဝေပြီးတော့၂ရက်5လ2022 Save the Date ဆိုတဲ့ခေါင်းစဉ်နဲ့